ยินไหนนี่แหละก็ยินไหนเนี่ยตะมาอุ้งนี่แหละเสียเสียไม่รู้งะเปียวนี่แหละเสียเสียไม่รู้ตะคาปั่วปีมีดาตะบัวเราไม่คุ้นหรอกนะบ่วยนะบ่วยมาผิดไหนล่ะเอี้ยเอ็งจีเตียจอลอกชื่อในญาติบาดิงะเปียวตีตะลงหรอชาลงไม่ได้อุตส่าห์แม่อ่ะนะบ่วยเหรอยาล่ะมึงงะเราเลิกกันซะกลับซะไปซะအပြောဝဲအုံဝဲနဲ့အမြဲဆက်တန်နေငင်းငွေလောက်ပါတားတော်လေးကနေပြီးတော့အတစ်ဆန်းလေးဖြစ်သွားအောင်ကိတ်မုံတို့ဟမ်ဘာဂါတို့ဆက်တန်မယ်နော်အခုလောလောဆယ်တော့ဒီပွဲနှစ်ပွဲကိုတားတော်လေးကိုစွန့်ပါဟင်နောက်မှတားတော်လေးအတိုးနဲ့ပြန်ဆက်မယ်နော်ကဲဟဲ့ကောင်းလားရရှာလိုက်ပြတော်တော်ခဲရခဲစီရှာမယ်နော်ဟင်ဟာနေဟောဟာတော့ဘူးရမကျင်းနိုင်ကိုင်ပါနော်ဘယ်ကိုကိုင်ပါတော့ဘယ်ကင်လာတော့ဘလို့တီမာတော့ကိုမမမြားတော့တော့မလို့ပါနဲ့မရှိပါနဲ့ငါတောင်းမှပြီးနေပြီသူကဲတားတော့လေးကတပွဲကြီးဘယ်လိုတားတော့လဲမဟုတ်ကျော်သူမင်းကတပွဲကြီးဟုတ်အန်ကေဟိုဘာတော့ရှူတာဟုတ်တယ်ရှူတာဟုတ်တယ်ဟိုဘိုးဘိုးရမကျင်းတဲ့လို့ဦးမဝင်းကိုဦးလေးကိုတွားတိုင်မနဲ့လို့အင်းကိုမဝင်းဘမနီရယ်ဆိုတော့ဘိုးကမတီးဘူးလေဘိုးဘိုးရညံဝင်မှနေတာကိုမဝင်းကဂျောင်းဂျိုးဂျောင်းကြားမှနေတာဘယ်လိုလုပ်ပြီးတော့တီမာလဲယူအမေဟိုဟာလေဟာဟာလေခမရခုနပြောတာလည်းမလားအတူနဲ့ဆက်မယ်မဆက်နိုင်မလွယ်ဘူးနော်ငါဆက်ပြောင်းဆက်ပါမယ်မင်းကဒီခါကြတော့လေဇောက်ထိုးမတွေ့ဘူးတဲ့အီပဲတွေ့နေနော်ဆက်ပြောင်းဆက်မှာတကယ်ဆက်မှာနော်ယူဘဘကြီး तू ဆက်မယ်တဲ့ဟိုဟိုဟိုจอทูเลงาดูดิเลยอะล่ะบ่เป็ดอะนี่งมอเนี่ยจอทูบ่จม้าฉันเนี่ยบูซี้โคซ่าซ้อนเนาะตอกอะมะลีบูซี้ซะลงบลาวตําบ่สิแหละเยยี้ขวัญเนี่ยลงในเนี่ยได้ตะเมียวอะนี่บูซี้ทั้งๆอ่ะบลาวมาตําบ่ไม่สิบ่าวตะลงลงโคซ่าซ้อนอ่ะซอจม้าไม่ป๊าดอกอะคู่อ่ะแหละตะชั้นน่ะโคซ่าซ้อนอ่ะตะชั้นน่ะโคซ่าซ้อนอะมะลีซื้อหลูตะละกูเหม่ๆตัดตาโคซ้อนน่ะเนี่ยเจื้อตรงเตียงมั้ยมะลีตอตะชั้นน่ะโคซ่าซ้อนอ่ะแล้วจม้าไม่ป๊าดอกบ่าวอูมันวินเยบ่าดอกอะคู่อ่ะแหละฮะนี่บูซี้มาเยซ้อนน่ะซาจองงาตันย่าดาตอกบ่าเนี่ยเยซ้อนหลูบ่าเยมาละก็พัดจิบ่โอ้กว่ากูมาผักงาเนี่ยอีบูซี้กูเด้ซ้าจีนี่ดาตะละติติฉิบาทะဖြင့်အခုလို့နက်ခတ်တရားစုံနဲ့ညချမ်းချိန်ခံမှာသက်စွန့်ဆံပြခိုးယူအပ်ပါသဖြင့်ဥမန်ဝင်အာမတိုင်ကြပါရန်ပန်ကြအပ်ပါသည်ပုံမောနဲ့ကြော်ထူးဟင်အဲ့ဒါကျမတို့တက်တက်ဆောင်ရသွားလားငါဆုံးပါပါမယ်မပူစမ်းပါနဲ့မြောက်ရှုပ်မြောက်ရှုပ်လေခဏဦးလေအာဦးလေးကခဏခဏခေါ်နေတာပဲဘယ်လိုခေါ်လို့လို့ဟိုနေရတကအခုတကညာသေးတော့မှပဲကွာဟဲ့ကောင်ဟိုကောင်နဲ့ကောင်တော့ကဟိုကောင်နဲ့ကောင်အေးဟိုကောင်နဲ့ကောင်ဆိုတော့ဘယ်ဘယ်ဘဲကောင်လေမင်းငါလို့လို့သေးဦးမယ်ငမုတ်နဲ့ကြော်ထူးမခေါ်လို့ဘယ်သူခေါ်ရင်းသေးလို့လဲမင်းငမုတ်နဲ့ကြော်ထူးဟုတ်တယ်ကျွန်တော်ဘယ်လိုက်ရှာခေါ်ရမလဲအေးဩမတွေ့တွေ့တဲ့နေရာကိုရှာပြီးခေါ်လာခဲ့ပေါ့ကွာအဲ့တော့ပြီးတော့ဒီဘက်ခေါ်လာခဲ့ရမလားမင်းကြည့်တော့ရင်ဩဒီမခေါ်လို့တော့တော့တော့ခေါ်မှာလေကွာတော့တော့အမလေသေးတော့မယ်ကျော်မဟဲ့လားဟဲ့ငမောနဲ့ကြော်သူအဘာလေးကြော်နာလဲအကြော်ကြော်နေတယ်လေအမေဘူးဘူးသီးကြော်အမလေးတော့ပါပြီတော့ငါစီရကုန်ပါပြီအမေရလေးဗျာကိုသားလေးကြီးကြော်တာပဲအမေကဘာဖြစ်လို့လို့အမေရလေးပဲအမေကပြေသားလို့ကြော်စီတော့ဗျာလေဓာတ်လေးကြော်တော့ကောင်းကြော်အမေဒီမှာအမေ
တချောင်းတချောင်းဟိုအဲ့ဒါပူရဲစီလိုက်တာအမေတချောင်းတော့အမေကြီးညမှာဘာလဲဟာကောင်းတာတော့အကျော်လေးကသူ့ရွာလာတယ်ဒီမှာဒီဘူးဒီကနည်းနည်းရဘူးဒီမဟုတ်ဘူးဟုတ်ပြောဒီဘူးဒီကိုစားခြင်းအဖြစ်စပီကိုရှည်သေးတယ်လက်သေးကိုရှည်သေးတယ်ခြေသေးကိုရှည်သေးတယ်အဲ့ဒါပူမီလူလူဘူးမီဘာအမေကိုဘာလေးလျှောက်ပြောနေလဲအလကားပေါ်ရမီစားခြင်းကဘူးဒီကျော်ဗီတာမင် E တက်အပြည့်ပါဟာဒါလေးညော်တော့တာရူပါတာရူပါတာရူပါမအေလို့သိရတဲ့သားလေးတွေဟင်ဘူးလေးရောလေကျွန်တော်ဦးလေးကတိုက်တယ်ဟာပို့လိုက်ကြပါဦးအမလေးမဘူးနဲ့မေးပို့မပို့မဒါလေးပြင်သွားဖို့ပို့ဖို့မအမေအဲဆက်ဆက်သွားပို့ပြန်ပို့နော်အမေရွာတောင်မောင်းသွားလိုက်မှာသားလားဟမ်နော်ရွာတောင်မောင်းမို့အမေနောက်တစ်ချောင်းလောက်ဟဲ့ဘေးဘေးဘေးနေတူတူသာယူတော့လို့ပါအမေမေးတော့မေးတော့မေးအမေရလေကွာကုတလို့ဒီရွာတောင်မိုင်းကိုဘာဖြစ်လို့များခဏခဏထွက်နေတယ်လဲမသိတောင်မိုင်းမဲ့သွားနေဒီဘက်နေရာသွားဆရာမရှိတော့ဟောသူ့အသက်ရွယ်နေဆိုတာသွားရင်လည်းသွားမှာပေါ့စိတ်ကစားတဲ့ရွယ်တွေပဲဥစားဟေ့ကောခဏအမေကဒီအသက်ရွယ်မှာစိတ်ကစားတဲ့ရွယ်တို့ခါကုမခိုးစားတဲ့ပစ္စည်းမှုလောက်ဒီကောင်းအောင်လားဗျကောင်းတယ်လားကောင်းလားအဲကောင်းလို့ဆိုတော့မင်းဒူလိုင်းဆောက်ဆောင်မပြောနဲ့တော့ကိုယ့်ကိုကောင်းရင်ကိုယ့်ကိုငြိမ့်နေဟာအေးငြိမ့်နေပေါ်သွားတာဟောငင်းနေတော့ကောဒါလေးကောင်းနေစီငင်းနာနေသေးလားငင်းနေဦးတော်ဆိုနေဒီပါဘူတီဘူတီတချာကိုလို့ပိုက်ခေတော်ချူတော်ချူဆွဆွခုံနေအမှုရမှာအမေလဲပါတယ်အရှင်းဆုံးကသူလဲစားသွားတာသူကအမှုရဲမှာကိုင်းခါဦးခန်းကိုင်းကကိုင်းရှင်းဆုံးဟာနောက်ကြသေးတယ်ဦးလေးဦးလေးဦးမောင်ဝဲသူကခါခွေးခွေးဟာအမှုရဲသူကဘူတီကိုတချာမဲခိုးခဲ့တာပိုက်ခေတော်ချူအခုတော့ဆိုရင်ဆွဆွခုံးအမြင့်ရပါဘူးအေးစီစီစီဒီကျင်းလာလာဦးလမအေးဦးလမအေးဘာနဲ့ကြော်လို့ပါလားနာနေနာနေဟဲ့နေမင်းတို့ကပြောတာရှိနောက်မှပြောနောက်မှပြောအုပ်လေးမလုဆက်ပါလုရစမှာပါလေဟောဘူးဒီကျော်လေးပူပူနေလေအဲ့ဒီအဆက်ရွရွလေးလုရစမှာလုရစမှာဟဲ့လေမနေဒီကြိုက်တော့လားကောင်းနိုင်တယ်ကွာဖယ်ရမယ်သိတယ်ဟာဒီဝီကျော်စားကြိုက်ကြမှန်းသိတယ်လေမနေ့ကဓမင်းကြလေးနေမစားလိုက်ရင်တော့မိန်လိုက်ပါကွာအေးကောင်းတယ်ကွာမင်းတို့ကအစားတော့ကျတော့ငါသတိရတာပဲဟုတ်တယ်အေးဟေးဘူဒီတည်တယ်လားဘူဒီတည်တယ်လားဘူဒီဘာဖြစ်တာလဲဟဲ့ကောင်မင်းတို့ဒီဘူဒီပြရရဟာအကျော်စရံဝဲလာတာလေမကျော်နေမပူချေတက်တက်နေဗာယောဂါမှဖြစ်ဘူးပူပူတွေရောရကျွတ်ဟဲ့ဒီမင်းငါ့ကိုမလေးနဲ့နော်မတ်ကျူရှင်အမေဘူဒီကိုရမလားပြောမဖြစ်နိုင်ရရှောက်ပြောမနေ့ကမတ်ကျူငါ့ကိုလာတယ်ပြီးပြီမင်းတို့ဘူဒီကိုတခြားတဲ့ကိုပဲတရားမစာရေးခဲ့တယ်အာဘာလေးလာပြောတာမဟုတ်။အော်မင်းကငါ့ကိုစမ်းတာလား။အလွတ်တော်ရနေပြီကွာ။ဒီဘူးသီးကိုစားကျင်နေတာတလားတိတိရှိပါသဖြင့်ခုလိုနက်ခတာညာကျချိန်မှာစက်စွန်စံများခေါ်ယူရပါသဖြင့်ဦးမောင်ကမတိုင်ကြတာပန်ကြပါသည်တဲ့။ပုံငမော့နဲ့ကြော်ထိုးတဲ့ခင်ဗျာပြောမယ်နော်။မမထားရဝှစားနေလို့ပေါ့ကြံသေးတယ်။ဟဲ့ရော်လေ။ဟင်မင်းတို့တွေ့မယ်။မင်းတို့နဲ့တွေ့မယ်။ဟေးမြောက်ရှုံး။မြောက်ရှုံး။ဟဲ့မြောက်ရှုံး။ရအောင်လေ။ဟဲ့။ကျွန်တော်ဘာခိုင်းတာရှိတယ်ဦးလေမင်းဘာမှမခိုင်းဘူးညဒီကောင်တော့ကောင်မျက်နှာကြည့်လူမြဲခြံထဲကဘူးသီးကိုခိုးတယ်ဘူးသီးသခိုးတယ်ဟာဘူးသီးသခိုးတော်တော်ဆိုးပါတယ်ရာဦးလေးဟာကျန်ဘာမောက်တဲ့ဘူးသီးလေးရစာခိုးတယ်ဆိုလို့ရှိရင်အဲ့လေကျန်တာဆိုစိတ်မချတော့ဘူးလေဘယ်စစ်တာမျိုးရိုးကုန်ထိကြိုက်တယ်ဦးလေအေးအဲ့ဒါကြောင့်မပြောတာပေါ့ကွာငါတူငါသားတယ်ဆိုပြီးဒီကောင်တွေကိုခိုးလိုက်လေယောဟာရဲကငါဘာပြောမလဲตะโคยเอ้อูเล่โลပြောมาบ่ฮู้เนี่ยเอ้งาบ่ล้อมเน่นายะโอ้แม่ตะเนียวกว่าดีกองละกองอเป้ไปเมเนาะจ้วนดูฮะอูเล่บ่าจินูเนี่ยกูอศีลละละเมียนหมึกตัดมะลูล่ะโอ้งาบ่ล้อมเป้ไปเมซอละเมนโลซี้ยะเมเล่ซี้ยะเมกว่าล้อดมาမိဘကသားသမီးကိုခိုးကြည့်တယ်လို့ပဲငါတော့ကြားဘူးလေကွာ။အေးသားသမီးကမိဘကိုခိုးကြည့်ရဲဆိုတာငါတခါမကြားဘူးကွာ။ကိုကျော်မင်းခမဖိုင်လာရောနာ။ဩဒီလိုကွာဒီလို။ငမော့နဲ့ကြော်ထုတ်လေ။အေးမကျူချန်နဲ့ကဘူတီတချံကိုခိုးပြီးစားလို့တဲ့။အေးအဲ့ဒါကိုပြောတာ
တညာမမပြဘူးဒီမှာတချမ်းခိုးစားတယ်အေးလေအဲ့ကြောင့်ပြောတာဗောဟင်ငမောနဲ့ကြော်ထူးဒင်းတို့ကခိုးလာတဲ့ဘူးဒီကိုငါ့ကိုကြော်ကျွေးတာကိုဆက်ဆရာကောင်းလိုက်တာနော်တွေ့မယ်တွေ့မယ်ဖိုင်ဖိုင်တော့ကံပါလေတော့ကံပါလေညာငနေမောက်လေကွာပေါက်နေလေဦးလေးရလေအာမင်းနေနေလေကွာဟာကျွန်တော်လည်းတူးတော့ပါဒီမှာမောနေပြီဗျာဦးလေးရလေတည့်ပြီမင်းတို့ကဘုမဟဲ့ဟဲ့ဟဲ့ဘာလို့မကျေးဇူးရှင်နေကျေးဇူးရှင်နေဘာတို့ဒုက္ခပေးရလို့ပါလေပြောင်းနေရတယ်ဟဲ့လားဟဲ့ဟာဘုဘာဒုက္ခပေးလို့လဲဦးလေးရလေဩဘာဒုက္ခပေးလေမသိရဆောင်းနေရတာကွာဟဲ့မွေးနေပွဲကိုအာသုဘပွဲဖြစ်မလို့လို့တာလေကွာဟာဈာသကားတွေဗာဦးလေးရလေညာဟဲ့မင်းတို့အတီးကြီးတယ်အတီးပေးမင်းတို့ဝစားတည်တယ်ဘယ်ရကြလားဟေးအလူရလေဘာဘယ်မှာမင်းမင်းတို့လက်ရှာနေတာကွာဟဲ့ဟိုလေမင်းတို့ဘာမှရှင်ဝင်မျိုးတဲ့မင်းတို့ပြပြရမယ်။အော်ဆိုစိန်စတင်လားစိန်ဘူတင်လား။အဲဒါတော့တော့မပြည့်စုံတော့ဘူး။နော်ဒါတော့မပြည့်စုံတော့ဘူး။ဒီရက်ပြည့်တော့ပြရတော့မင်းတို့။ဟာဒီမှာမင်းတို့နဲ့ဒီရောမှာမင်းနဲ့တော့ကွာသွားတော့မင်းတို့ပါ။ငါအဲစိတ်ရှော့ရေးစမ်းပါ။အဲ့ဒါမင်းတို့ယူကွာ။နောက်မင်းကတရားထင်ပြီးကျွန်တော်တို့ကဒီရောမှာနေ။နောက်မလို့နောက်ဘလို့မလို့မလို့မလို့ယူရော။ဒီမှာမင်းတို့ဘာမှပြောမနေ။မင်းတို့တိတော့ငါမကြည့်ချင်ဘူး။မင်းနဲ့မိုးနေတာနဲ့ထွက်။ဟာဒီဒီမှာဦးလေးအဲ့လိုပြောလေဒါမှစိတ်ကိုမတင်မနေညှော့လာတော့လာတော့ဖြစ်နေတယ်ဘယ်လိုမကြည့်ရဘူးကွာဦးလေးဟာဦးလေးကိုကျွန်တော်တို့တောင်းမှမှာတယ်ဦးလေးဟာဟိုးဘယ်လိုမနေတော့မှမကြည့်ရဘူးကွာဒီမှာဦးလေးဟုတ်ကရောဘွားနဲ့လာပြီးတောင်းမှမှာပဲဦးလေးဟာကျင်းတ်ပါကျင်းတ်ပါအုံးတင်ပြောပြည့်စုံလေးဦးလေးရဲ့ကျွန်တော်လာကရောပါမယ်မင်းတို့ဂရိတိမင်းတို့လို့တင်းပါတယ်တင်းပါတယ်ဦးလေးတဲ့ဦးလေးကဒီရောထွက်မသွားပါနဲ့ဟေးထွက်တော့သေးရင်ထွက်တော့အာမင်းတို့နေတော့နေလားကွာဩဟုတ်ကဲ့မင်းတို့ကတိတည်ပြီနော်တည်ကြည့်ပါနဲ့ဟေးဂရင်းမတီတော့မင်းငါကြောင်းစီတော့တည်ပါတယ်တွေ့မယ်ဟုတ်ကဲ့ဟေးနေလို့နေကွာနေလို့ဦးလေးပါလေလေဦးလေကြကြပါပါဟေးဟိုမြောက်ကတော့လေသူ့ဦးလေးမွေးနေမင်္ဂလာဦးအတူပါလို့ရွာတဲ့လိုက်អော်ရတယ်လို့ဟုတ်တယ်နော်မတရားလို့ញ៉ាំမောင်းတီးပြီးချင်ရတယ်လို့ဥမန်ဝဲအပြစ်သေးလို့ရှိရင်ဒီကောင်ဟိုမြောက်တော့လုံးဝမလွယ်တော့ဘူးဟင်မကလည်းသူတို့နှစ်ယောက်ကြောက်တာလေဒီဥမန်ဝဲတောင်ပဲရှိရဟာဘူးဟုတ်တယ်နာပြီးပါစေအကပါလေခိုင်လေပါတော့အကပါလေခိုင်လေပါတော့လို့ပြောနေမလားအေးអော်လားရှင်လုံးเนี่ยเนาะกูจัดเจจม้ารู้เสียเพ่อืมบ่ไม่เอาพี่มาရှင်ลุงเนี่ยเนาะจม้ารู้หนีมาเนี่ยบ้าล่ะนอกชะเนี่ยแหละไม่นอกชะป่าวเล็ดส่องไปจริงเลยเล็ดส่องไอ้ลูกพี่น่ะมาอีกอ่ะเล็ดส่องไปอ่ะเนี่ยยีซาซะก็ไม่เอามาหมดอ่ะရှင်ลุงอ่ะเล็ดส่องไปยีซาซะก็ล่ะหนีเสร็จฉะว่ะไม่ပြောหรอกเล็ดส่องไปมาเลวาลีเพี้ยนอ้าวมาบ่าล่ะเพี้ยนมาเลยเออเออมันโดนยิงเนี่ยดูดิมายาขึ้นมาหมดจําได้ใช่มั้ยเนี่ยมายาเนี่ยนี่ป่ะอะเนี่ยเนี่ยมันรู้ได้มั้ยล่ะเนี่ยยาใช่มั้ยมายานี่ป่ะครับพี่ปีนี่ละสิအမီလုံးအမြင်မဲနော်ကျွန်တော်တို့ဘာမလို့အမီလုံးအမြင်မဲနော်ဘာမလို့ဘာမလို့ဘာမလို့ဘာတာတာဘာမလို့ငါငါလမ်းကောင်မှအချက်ခွဲနေတာလားဘူဘူမေဘူဘူသမီးတို့လုံးဝမဟုတ်ဘူးနော်ဘာမှမဟုတ်သူတို့ကဘာမှဆိုင်ဘူးဟုတ်မေသူတို့ကလေဟိုလက်ဆောင်ပေးမယ်လောဝါဖြန်ဆိုလို့အားရလေအမေမေလောဝါဖြန်လိုက်အမေလောဝါဖြန်အမေလောဝါဖြန်သူတို့ကလေလက်ဆောင်ပေးမယ်ဆိုပြောအဲ့လိုအဲ့လိုအမေရဲ့အဲ့လိုဟာတည်ခြင်းဆိုရုပ်ကလည်းပက်လက်ဖြစ်နေတယ်ဒီလိုလေးကဘယ်လိုလဲညီတို့ညီတို့လေညာသမီးလည်းကငါကလမ်းလည်းကမအချက်ခွဲတယ်ညီတို့ကဥမဝနာကိုသားတိုင်းမယ်ဟောမလို့မလို့ညီကဥမဝနာမတိုင်းမနဲ့ဗျာကိုကြောက်ပါလေဗျာဥမဝနာမတိုင်းမနဲ့ဗျာမရဘူးမချစ်တတ်နိုင်ဘူးညီတို့ဥမဝနာသားတိုင်းမယ်လာကတော့ကမတိုင်းလေးတော့ချစ်တယ်ညီတို့ညီတို့ဒီမှာကျွန်တော်
ဥမောင်းဝင်းတော့မတိုင်မနဲ့ဗျာ။ဒီမှာမလုံးတည်ကျင်းတဲ့တိလေကျွန်တော်ကရောဝဲနဲ့လာပြီးတော့တောင်းမှမှာပဲဗျာ။တောင်းမှမှာ။အေးချရနော်ပြကြပါတယ်ဗျာပြကြပါတယ်ချင်းနေပါတယ်ဟိုကျွန်တော်တို့ညီကိုနှစ်ယောက်လေအိန္ဒယ်ရရောက်ကရောဝဲနဲ့လာကရောပါမယ်ဗျာဒါဆိုလဲပြီးရောလာသမီးတို့နေထိုင်ကရောဝဲအဖတ်တယ်ကိုမလို့လို့ကြငါဘယ်လိုလုပ်ပြီးမင်းစိတ်ကြင်ကြမလဲအဲဆုံးတော့တက်တာတယ်နေတော့ရွေးရမှာပေါ့အရေးကြီးတာမင်းကရောဘွဲလို့ဖို့ဒီအုံးငင်ပြောပြီးရှာရမယ်အဲ့ဒါဝင်ရှာရမှာနားရလားအဲ့ဒါဆိုရင်ဟိုဦးစိတ်တို့ချမ်းတယ်မှာသွားခိုးရင်ကောင်းမှာကောင်းနေညောင်းညင်လည်းတွေ့ရတာဟာမင်းဘာလို့ရှောက်ပြောနေလဲမင်းပြောလိုက်မင်းရောက်ထိုးကြီးပဲဟာဘာလို့ရှောက်ပြောနေလဲဒီကရောဘွဲငပြောကြီးအဲ့ဒါတော်ဘင်းမင်းကျမ်းနေရောဟမ်မင်းကျမ်းလိုက်ရောက်ထိုးကြီးပဲဒီငါကျမ်းမယ်ဒီနိုင်နေတယ်ကောဒီနိုင်နေတမဥုံးလေးဆရာဆရာမလို့မပြောသေးလဲဆရာဆရာမလို့တခါပွက်ပြင်းပြီးသားတပွဲတော့မဟုတ်ဘူးနော်ဟေ့နှစ်ပွဲနှစ်ပွဲမဖြစ်နိုင်တာဗျာအင်ဂျီတရာကျော်လောက်ရှိတဲ့နေရာမှာမပြောသေးတလုံးတော့ရှာလို့မရတဲ့ဥစ္စာဘယ်ရနှစ်ပွဲတော့ညာလားငါငါတော့လက်ကစားကစားလက်ကစားအမွေးညာဘူးလေငါပြောဝဲအုံဝဲနဲ့အမြဲဆက်တန်နေတယ်ညင်းငွေလောက်ပါတားတော်လေးကနေပြီးအစ်စ်ဆန်းလေးဖြစ်သွားအောင်ကိတ်မုံတို့ဟမ်ဘာဂါတို့ဆက်တန်မနော်အဲခုလောလောဆယ်တော့ဒီပွဲနှစ်ပွဲကိုတားတော်လေးကိုစွန့်ပါဟင်နောက်မှတားတော်လေးအတွန်းနဲ့ပြန်ဆက်မနော်ကဲဟာသူကောင်းလားရရှာလိုက်ပြတော်တော်ခဲရခဲစီရှာမယ်နော်ဟင်ဟာနေဘာတော့ဘဘဘူးရမကျနေကကင်မာနော်ဘယ်ဟုတ်ကင်မာတော့ဘယ်ကင်လာတော့ဘလို့လို့တီမာတော့ကိုမမမြင်တော့တော့မလို့ဝင်နေမရှိပါနဲ့ငါတောင်းမှပြီးနေပြီသူကဲတားတော်လေးကတပွဲကြီးဘဘူးတားတော်လေးမဟုတ်ကျော်သူမင်းကတပွဲကြီးဟုတ်အန်တေယိုဘာတော့ရှူတာဟုတ်တယ်ရှူတာဟုတ်တယ်တော့ဘဘူးရမကျနေလို့ဦးမောင်ဝင်းကိုဦးလေးကိုသွားတိုင်မနဲ့လို့အူကိုမောင်ဝင်းဗမာနေရဆိုတော့ဘိုးတော်ကမတီးဘူးလေဘဘူးရညံဝင်မှနေတာဟုတ်ကမောင်ဝင်းကကြောင်ကြောင်ကြောင်ကြားမှနေတာဘယ်လိုလုပ်ပြီးတော့သိမှာလဲယူအမေဟိုဟာလေဟာဟာလေခမခုနပြောတာလည်းမလားအတူနဲ့ဆက်မယ်မဆက်နိုင်မလွယ်ဘူးနော်ငါဆက်ပြအောင်ဆက်ပါမယ်မင်းကဒီခါကြတော့လေဇောက်ထိုးမတွေ့ဘူးဒဲ့အီပဲတွေ့ရင်နော်ဆက်ပြအောင်ဆက်မှာတကယ်ဆက်မှာနော်ယူဘဘကြီး तू ဆက်မယ်တဲ့ဟိုဒီဟိုဒီကူလို့ကိုမကိုဝန်ခံပြီးတော့လာကြတော့လေဆိုတော့ကူလေးကဝင်လဲဝင်စားတယ်ကွာနော်အေးလင်းလင်းမမတို့နေကြတော့ဟဲ့ဟာဟာအေးကောင်ဟာဟေးဘယ်လိုငါ့ကိုလာကြတော့တော့ကတော့ဝဲတဝဲပဲဖြစ်မှာမင်းကတဝဲပို့နေပါလားကွာမဟုတ်ဘူးလေဟဲ့ဟောတလုံးလေးဦးလေးဟိုကျွန်တော်တို့နေအောင်နဲ့မလုံးတင်ရဲ့သမီးနေအောင်နဲ့ကကြိုက်နေရတယ်လေရှင်ငယ်တယ်အဲရတာအမေကလည်းမုတ်ဆိုးမှာဆိုတော့ဖေကလည်းမရှိဘူးဒီမရှိတော့ဥလေးပဲမိသားဖာသားပီပီမိမဆိုင်တောင်းပေးဘူးမလုံးတင်ပြီနဲ့ကြိုက်နေကြတယ်ဟာမြန်လာလာကွာဟေးငါတော့မသိလိုက်ပါလားဟဲ့ကောင်ဟုတ်ကောဟုတ်ကဲ့လို့ပြီဥလေးကကျွန်တော်တို့ဆိုဘယ်တော့မှမပြောဘူးဒီအုံးတီတွေကပြောသေးတယ်ဘိုးကြီးကခိုးလာတာဟဲ့ဟာမဟုတ်လေဒီလောက်ဈေးကြီးနေတဲ့ခင်ဗျာဒါမျိုးကြီးကဘယ်သူကအဆုံးခံမှာလဲဥလေးကလည်းဟိုသူ့အမေမလုံးတင်ကိုတိုင်းကပြောလိုက်တာဥလေးကိုတိုင်းလာတောင်းလို့ရှင်တဲ့ပေးစားမယ်ဆိုလို့ဆပြာဖတ်တယ်ကြီးလိုက်တောင်းလို့ဩမင်းတို့မှာဖေးမမရှိပြက်ကွာငါပဲပြည်သူပြောထောက်မေးရမှာပေါ့အစင်းပြောင်းလုပ်ပေးမယ်မဝင်နဲ့မဝင်နဲ့ရောက်ရောရေရောက်ဦးလေငါတက်ကုန်ယူခလားဟုတ်ဟုတ်ကဲ့ဟုတ်ကဲ့ကဲဦးလေးချက်ပြူကလောင်းမှာကလောင်းမှာအေးမအော်မင်းတို့ကိစ္စမင်းတို့မှာလေကွာဟုတ်ပါရဲ့တော့မှာတော့မှာကွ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 ာ
ခင်ဗျာကဲကျုပ်ကနေရောက်ဆိုးတာတော့ခင်ဗျာသိပါတယ်ဟုတ်ပါတယ်เนาะအဲမမသောရှင်နေမသေးသောစေတမားဆိုတာကလည်းရှိတယ်လေဟုတ်ကဲ့ရှင်အဲကျုပ်တူနေရောက်ကလည်းခမည်းသမီးညကိုကြိုက်တယ်ခမည်းသမီးညကိုလည်းကျုပ်တူညကိုကြိုက်တယ်ဆိုတော့ခမည်းတော်ကျုပ်တို့လူကြီးတွေကတာဝန်ရှိတယ်ဗျာအမဟုတ်သေးဘူးရှင်မဟုတ်သေးဘူးဟုတ်ပါတယ်တော်လည်းပါဗျာခမည်းဘာပြောမယ်ဆိုတော့သိနော်ကျုပ်တူတွေဆိုးတဲ့အကြောင်းမလိမ္မာတဲ့အကြောင်းဒါပြောမှာမလားဟောမဟုတ်သေးပါဘူးကျမပြောပြရစီဦးအဲ့ဒီကတော့ဝဲနဲ့လာခဲ့ပါဆိုတာလေအဲ့ဒီကတော့ဝဲနဲ့လာခဲ့တယ်ဆိုတဲ့အကြောင်းကဒီလိုလေခမည်းကဦးမဝဲကိုယ်တိုင်ပိုင်ပေးသားမယ်ဆိုလို့ကျုပ်ကိုယ်တိုင်လာပြီးတော့အခုလိုလာစစ်ဆက်တာလေမဟုတ်ဘူးမဟုတ်ဘူးအဲ့ဒါမဟုတ်သေးဘူးကဲသမီးဟုတ်ပါတယ်ဟိုဦးလေးမဘာလို့အမေပြောချင်တာလေဒီလိုအဲ့ဒါပြောချင်တာသိတယ်အဲ့ဒါလေသိတယ်ခရဘဲပါလားတလုံးနည်းနေလို့လားခရဘဲတလုံးနည်းနေလို့လားဟေးနောက်တော့သွားပြီးတော့ကွာဟေးဥစားသွားမှာမဟုတ်ဘူးမဲမဟုတ်သေးဘူးဘာလို့တော့အော်ရှင်းမှန်းနေပြီဟောဦးလေးမလည်းပြောခက်လိုက်တာမခက်ပါဘူးသိချင်တာသိပွေ့ချင်တာပွေ့တဲ့ငါတို့ညကမတန်လိမ္မာနေပြီနော်တို့သတိထားဟာနင်တို့တကယ်ပေါ့ဩဦးမမဟုတ်သေးပါဘူးဟုတ်ပါတယ်မလုံးတယ်ဟုတ်ပါတယ်ဗျာဟုတ်ပါတယ်မမော့နဲ့ကြော်သူကတော့ဘွေးကြီးရွက်ပြီးအိမ်ရှိရကွာကြတယ်ဟာမိမတောင်းတော့မယ်ဆိုတာကျုပ်ကထင်ပြီးသားပုတ်လာဗျာကိုရောဟုတ်ပါတယ်ဗျာဟုတ်ပါဘောဒုက္ခပါပဲဦးမမဟုတ်သေးဘူးဟာဘယ်နဲ့မဟုတ်ပါမတော်ဩရှင်းနဲ့မဟုတ်သေးပါဘူးဆိုမှပဲဒုက္ခပါပဲဟာအဲ့ဒါဒုက္ခမဟုတ်ဘူးဒုက္ခဒုက္ခကဲပါလေခလေးတွေပဲဗျာယိုယိုသေးသေးနဲ့မိသားဘာသာပြီးပြီလာတောင်းနေဆိုတော့လေလက်ခံလိုက်ပါဗျာလက်ခံလိုက်ကဲငမောနဲ့ကျော်သူမင်းမျိုးကိုရော့လက်ကြလေကွာဟာပါနေလေဦးမရဲ့မဟုတ်ပါဘူးခလေးတွေကတော့ငြိမ်နေနေမှာဗျာကဲဟုတ်ရှင်ပါတယ်လေဟာဒုက္ခပါဘူးဒီလေးတွေဗျာအော်မေးအောင်ညားကြပါသေးပေါင်းကြပါသေးကွာကောင်းတယ်ကောင်းတယ်ကွာဟေးကောင်းတယ်ကောင်းတယ်ဝင်လာတယ်ကွာဝင်လာတယ်ဝင်လာတယ်အမေ။ဩမေ။အမေ။ဩမေ။မေ။ဟဲ့ဘာလဲ။လာပါဦးအမေ။လာပါဦးအမေ။ဟဲ့ငမောနဲ့ကြော်တယ်။ဘာဖြစ်လာတာလဲ။ဝမ်းသာလို့မေဝမ်းသာလို့။အမဒီကောက်မျက်စိခွဲပြီးပြီ။ဒီနေ့လည်းဆေးဝါဘာလို့မဟုတ်လေ။ဟုတ်ကဲ့အလိုက်လိုက်လာပါ။ဝမ်းသာလို့ဝမ်းသာလို့။ဘာလဲဝမ်းသာလာတာလဲ။ဥစားလာယူတာမို့လဲ။ဟုတ်ကဲ့တယောက်ကဥစားလာယူတယ်တယောက်ကဝမ်းသာတယ်နဲ့ငါ့ကိုလည်းရှင်းကြပါဦး။ဘာလဲဖြစ်လာကြလဲ။မေးတယ်မိမရပြီလေအမေမိမရပြီနင်တို့ကိုကြိုက်မဲ့မိမများဒီဘာထဲမှာရှိသေးလို့လားဟာအဲ့ဒါတော့အမေသက်သက်အထင်သေးတာပဲဒီညပဲကျွန်တော်တို့မိမတဲ့အိမ်ရတော်မှာရှိလို့တော့မယ်နင်ရောနင်တို့ယူမဲ့မိမရှိသေးတယ်ဒီဘာမှာကဲဘုရုသားသမီးတွေကငါ့ကိုပြောကြပါဦးမလုံးတင်တဲ့သမီးတွေလေအကြီးမနဲ့ကျွန်တော်နဲ့သူ့မိန်းတဲ့ကျွန်တော်နဲ့ဟာသူ့သမီးအငယ်မနဲ့ကျွန်တော်နဲ့အနေနဲ့ကနေစမ်းပါဦးအဲ့ဒေါ်လုံးတင်ရဲ့သမီးကိုဘယ်သူကတောင်းပေးတာတော့အမေရဲ့ကိုဦးမဝင်လीသူကိုယ်လည်းနဲ့တောင်းပေးတာအဲ့ကျွန်တော်ဝစားရဲ့လာကြီးလာဟမ်ဟုတ်နင်တို့နှစ်ယောက်စလုံးသွားကြမှာလားဟုတ်တယ်လေမေယာဟောမဖြစ်နိုင်ပါဘူးငါသားလေးနှစ်ယောက်တော့မထည့်နိုင်နိုင်ပါဘူးမလုံးတင်ကိုအမေကိုယ်တိုင်လည်းပြောမှဖြစ်မယ်မလုံးရဲ့ကျမကိုကိုကြီးမန်းကိုယ်တိုင်မလုံးရဲ့သမီးလေးကိုလာတောင်းနေဆိုတော့ကျမယုံတော့မယုံနိုင်တော့ပါပဲရှင်ကျမလည်းဒီလိုပဲပေါ့ဟောက်ခံရဆိုတော့ကျမလည်းမယုံနိုင်ဘူးဖြစ်သွားတော့ပြုံးသားကြီးပဲဟုတ်ဟိုဒါပေမဲ့ကျမသားနှစ်ယောက်ကိုတော့ဒီမှာမထားခဲ့နိုင်ဘူးနော်ဟောကျမလည်းကျမသမီးလေးနှစ်ယောက်ကိုရှင်းလို့စီမထည့်နိုင်ဘူးတော့ဒီလိုရှိတယ်လေဟိုရောင်နှောက်စရုံးမှာဆိုတာရှိတယ်လေအဲ့တော့ယောက်ျားလေးနှောက်ကိုမိန်းကလေးလဲရမယ်ဆိုတာထုံးစံပေါ့ဟောမဆင်ရဲ့ရှင်းလဲစဉ်းစားစားလည်းပြောပါဦးကျမမှဒီသမီးလေးနှစ်ယောက်တည်းရှိတာလေအဲ့တော့ကျမလည်းခွဲပြီးလှုပ်လိုက်ရမယ်ဆိုတော့ဘယ်ဖြစ်ပါ့မလဲကျမသားနှစ်ယောက်ကိုတော့ကျမမထားခဲ့နိုင်ပါဘူးမင်းလည်းကျောက်သမီးလေးနှစ်ယောက်လည်းကျောက်မထည့်နိုင်ဘူးတော့ထားခဲ့တယ်ကျမမသားနှစ်ယောက်တည်းရှိတာကျောက်မှလည်းသမီးနှစ်ယောက်တည်းရှိတာကျောက်ကလည်းမထည့်နိုင်တော့နှစ်ယောက်လုံးဒီလိုရောက်ပါကျမလည်းတော့လည်းရှုပ်နေတာပဲကဲခမရတဲ့သမီးနဲ့ဘုဘတရားဒီဘက်တုတ်ကလည်းတူနေရဘုဘတရားဒီဘက်တည်းကဲမမြတ်တော့လည်းရောပြောစားရှိတယ်အတော်ဟဲ့ဘာမှလည်းပြောစားရှိတယ်
ကျော်ထူးကိုမောင်ကြီးကိုပြောပါလေ။ငါတို့ညီမညာကလင်ကကြည့်လို့ပြီးဆိုတော့လုံးဝကြည့်တာ။အေးငါလေးအဲ့ဒီစာပြောင်းကိုလာတာ။သူတို့နဲ့ကိုတန်းထားလို့တော့မဖြစ်ဘူး။ငါတို့ညီမနဲ့ကလည်းသူတို့နဲ့ကိုပြန်ပြီးပညာပေးမှဖြစ်မှာ။ဟုတ်တယ်။ဟိုမမဘယ်လိုပညာပေးမှာလဲ။ဘယ်လိုပညာပေးရမလဲဆိုတော့ Hey man, it don't make it. ကျွန်တော်ပြရအဝါတွေမရှိရင်အိတ်မယ်လေ။အာဘာအဝါကမပြီးဘာလဲချက်ပေါ်မှာဘာလဲချက်ပေါ်မှာဒီ။အေးအဝါတွေကအဝါတွေကပါစိုးနေတာကပြောစမ်းတာငါ့ကိုဘာလဲဖြစ်နေလဲ။ဒီနော်။ဘာလို့လုံးလုံးအဝါမရှိဘူး။ဒီကိန်းနော်။ဒီကိန်းနော်။အာအိတ်မယ်။မင်းမရောက်ခွင့်။ကျေးဇူးပဲ။ဟဲ့။ကျေးဇူး။ဒီမှာကျေးဇူးတယ်။အင်း။တပိတ်ကကျေးဇူးတယ်။အဲ့ကျေးဇူးကျွန်တော်ကတိပါလေ။ဟုတ်။ဘာဘုတ
哎，别来，我娘嘛，你都不要去，哎别，打这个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 
哎呀，干爹，干爹，我去养他。妈，哦，妈，哦，爹爹，你别来嘛！哦，妈，舅舅，俺叔伯伯，哎呀，妈嘞，妈呀，爹爹，妈嘞，我求你，没个老五伢子，好干一道，我呢，我那边的，爹爹，媳妇不老，媳妇不老，求你不要来嘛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 ，求
ตุกเกชิดาวกันเลยเจรุนุนี่กะลิกิจิจายเมียหยอกอยู่ฮะเอ้าสุรุษิงชินมิ้วบ่ตะปิ๊ดปะสะชาชินชันไหนจะมาอยู่ใครนี่ตะเกชินเนี่ยบอกแล้วเนาะตะเกชินบอกครับตาสุมิ้วบ่ตะปิ๊ดปะสะชาเดี๋ยวลงมั้ยมิ้วบ่ตะเลยกูมาชิดิโลมาไอ้นี่โลมาก็มาอะไรอ่ะชิดิโลมาไอ้นี่โลมาแล้วกูจะมาเม้เลยดิดูว่าซ้องไอ้นี่เลยดิชิดิโลไอ้พวกเม้อ่ะพวกฟูอะจะไม่หลอกกูล่ะดิโลมาไอ้นี่โลมาแล้วจะมาเม้ถ้าไอ้ลูกหึมึงมาลุกขึ้นไหนจะลุกไม่ยากหรอกหว่าชิบาซาก็ได้งาสกางาน้าเลยเนาะนี่มันมีเนี่ยนี่ไม่ปูชุบกูมั้ยดิมากูหมอชินเนี่ยจะมาเล่นเมียสูงเนี่ยบ้ามันไม่ใส่อูหรอชินุนี่กูเนี่ยกะลิกะจิ่นเนี่ยเนี่ยอุแมงเว้ยลาตองให้หนูจะมาอยู่ท่าอ่ะตู้บ่ซะมาอเมจะตัวบ่แม่ฮะดาหายขึ้นนี่ล่ะโตาไอ้เนี่ยมาไม่เป็นเนี่ยบาพี่โหไอ้ชิมาเนี่ยเค้าไอ้นี่ล่ะโอ้กิโลเมตรโอ้ห่มดิอเมย์ว่าดิกูมองอ่ะอคันน่ะมาปูรู้ดิอะเพิ่นมาถอยล่ะตะมี้อ่ะโอ้อะเพิ่นมาไม่บานเนี่ยอคันน่ะมาแล้วไอ้บาซุแล้วลาเปียวนี่ล่ะเฮ้ยอะไรจ๊ะเฮ้ยห่มดิอเมย์ห่มดิเฮ้ยไอ้เว้ยเตเมียเนี่ยชิชิทีเนี่ยอเมย์จีนเนี่ยได้ตาเลยแกอเมย์ซื้อตัวได้โอเคเนาะโอเคOkay.
Bak ke le? Mimi pun dah ini, wei ibu mimi lalu dah su. Siapa mimi mahu lu jual lo? Siapa tamu yang lain lo? Ah, bukan apa apa. Mimi jual apa yang lain ni, mimi mana mimi? Di mana kamu? Siapa lo kau ini? Mimi yang ni siapa si? Siapa cakap mimi yang lo tu tu mimi naik bu? Ia ni mana mahu dia bu? Ba, ba mimi siapa nak kau ni? Bukan apa apa. Lu apa lu mahu dia bu lu jual dah. Kamu? Xin chào mọi người. Oh, mấy người chị luôn lấy hú lửa lên nhà bị dụ ra bò mình mày mẹ này. Xin chào mọi người chị để suy nghĩ. Nhiều đó. Nhiều anh đi chán à làm gì? Xin chào mọi người nghe thật. Được cái bữa này. Ngắm mâu được cái bữa này ngắm mâu mà lâu phú mà thế này nó lâu mà. Xin chào nhà được suy nghĩ của lâu mà mặt à. Téo mà. Téo mà anh nhiều. บาดุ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 เนี่ยบาดุยาลาเดียวิวที่ยังข้าวที่เนี่ยว่าต้องเลี้ยงสุนีบีบาสิเอ๊ะเนี่ยไปเลี้ยงสุนีบีบาสิเอ๊ะไปเลี้ยงสุนีบีบาสิเนี่ยโอ้ตาหนูเนี่ยเอาตัวมาสุมาสิคุณเนาะคุณละบาดีตายมาตายยิ่งตัวตัวตัวเราเนี่ยตัวยิ่งตัวเราเนี่ยเลี้ยงบาสิโก้อะก้ามึงมาทำอะไรยิ่งเบียร์ละมาเลยว่าบิวโด บ้าวะพี่มาบุรีเมื่อไหร่สาวน้องไม่รู้ด้วยนี่ใครดิฮัลโหลตุลุ่มอยู่ได้ไหมเนาะโอ้มีว่าเดี๋ยวมาอวามีไหมมีว่าเดี๋ยวอวามีตัวเสียหลังเนี่ยใช่ไหมอวามาละนี่เจ้าอวามีย้ายมาเราเลยกันอ๋อการดูนี่โอ้มีว่าตัวนี้สิงานเดียวอวามีอะไรใช่ไหมใช่เดียวอ๋อโมบุรีโอ้มีว่าตัวนี้มันอวามันรู้เนื้อรู้เล่นเล่นมาบ้านนี้อะไรแบบนี้เอ๊ะเอ๊ะเอ๊ะอวามีเด้อ ไม่บีบอ่ะเพราะเราไม่ยอมอะไรเฮ้ยก้องมันโดนเนี่ยไม่เอาเลยไม่รู้ว่าป้าหรือป้าท่าดีเลยเฮ้ยไม่ป้าท่าดีไหมเจ้าจะจองมือสิไม่ใช่ยาเอกมันก้องมันโดนนี่มันไปอยู่แล้วมันไปแล้วป้าเลิกเลยไม่ไปแล้วป้าเลิกเดี๋ยวก่อนมาเดี๋ยวไหนเจ็บตัวละโอเคเดี๋ยวตัวนี้ละกี้ ไอ้กูมาเตรียมมาอยู่จีนเลยไอ้จะรู้ว่าจะเอาพระเราจะไปสิล่ะตีต้อมเองเฮ้ยเดี๋ยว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 ตอนอะไรดีโอเคตอนอะไรดีโอเคแข่งด้วยยกกองก็ไม่พระเราไม่เท่าไรไม่ดูได้แต่ไม่เนี่ยนาจะมีอีกอะไรมาเนี่ยเราดูสิมาพระเราไม่อันไหนมาจีนเลยนั่นแหละมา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 ม
你好。来，我问你，那件 A 的多钱了呀？老比了。那里我来打，我来打，嘿，拿来打。哦，你这个多。ไม่ย้ายมาเลยดิโอนี่ฮะซวยจูนละกอกดิชวยรุ่งงูดิลุ่ยจะท้าออกบ่มุเตะดิไอ้ลิตะโล2รอบเตียวมาเตียอ่ะ80มาลุลุ80ลุไม่ไม่ยกดองบ่วะกันนูยกมาปอกตัวมาดิโอนี่กระโดดลุเอวเอวชินะตอมมูมาเลยค่ะไปพี่ด่าดิไอ้ก๋อกูก็มีก้อนลอยจ้ะบ่ากูแม่กูมังกูอ่ะเอ้าอยู่เราเอ้ยไม่ใช่หรอกเอ๊ะดีกว่าเดินได้ไอ้สิกูน่ะไม่ดีกว่าเดินแค่ล่ะโอ๊ยจ๊ะๆๆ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 
ဟုတ်တယ်အမေဟိုဟာဒီကိုမောအခန်းထဲမှာပူလို့တယ်အဖေမှာထွက်ရတာငါနားလေလေနော်ညီမမေးနေညီမမေးပူရှုပ်ပုံမယ်ပေါ့ဘဝပြည့်ပြီအဲ့ဒါအရင်ကြောင့်ဘဝပြည့်ပြီအဲ့ဒါပါပတ်စံပြောပစားလေရောဟင်အဲ့ဒါမှာဘဝပြည့်တာအဲ့ဒါမှာဘဝပြည့်တာဝှက်ဖို့လေနော်စားဖို့လေနေဖို့ကအရေးကြီးတယ်ဒီနေရာမှာမင်းကဘူးညီတောင်းပါမယ် ဆိုတော့ဟဲ့ဆိုတော့ဟဲ့ဟာငါတို့ရွေးဟာတော့တာလေးဒီကပြင်းနေဟာတော်တော်လေးဒူးလို့မင်းတော်တို့ဟောငါလည်းအတူတူပဲမင်းတို့တော့ဟောဝိုက်တိုင်ရဒီကကြည့်ဟောတော့ငါမင်းညာတို့လေးရောမင်းကပပလေးခံရတာကွာငါတို့ကထူးထူးခံရတာတို့ပြတယ်ဆိုတော့အတူတူပဲဘာမှပြောမယ်ကွာခိုင်နေညာပတ်သက်နေရောဟဲ့ဟာပတ်သက်နေကွာဟိတော့မင်းခုနေရဲ့ဟေးအေးညာညာတော့မင်းခုနေရဲ့ ငါချောင်းရမယ်ယူရတော့အေးပါကွာအဲ့ဒါဆိုရင်ဟင်ဂျက်ကြီးယူတော့ငါရက်ဆိုင်သွားလိုက်ပါအေးတော်တော်ငါတော်ပြီအေးငါဒီကမှလုံးပါလေရအေးပြစ်ပေါ်ငါအိမ်မှာငါတုံးနေကြတယ်ဟောမေးရတယ်ခေါ်ခုမရရပဲတခါကြီးတို့ကဘာဖြစ်ဆံလဲရှိလို့ဟုတ်ကဲ့ကျမဗျာတပည့်တော်လည်းအလုပ်လုပ်ဖို့ဆိုပြီးတော့နေရနေပြီးတော့တက်လာတယ်တပည့်တော်တို့မှာပါတယ်ပစ္စည်းတွေရောငွေတွေရောအလင်ခန်းလို့ဘာမှမရှိတော့ပ
ရောက်ရှင်ဘုရားကျောင်းမှာခဏတဲဝင်ပြီပါလို့ရှောက်ထားပါတယ်ဒုက္ခဒုက္ခတော့တုံးတဲ့ကောင်ကကျေရဲကလည်းတတ်တော်ပါလေဒုက္ခလည်းဒီပဲဆိုမင်းတို့ကြည့်ရတယ်ရူးသားမဲ့ပုံလေဆရာတို့အကြောင်းမှပြောတော့နေကြပေါ့ကွာဘာဘာမင်းကဘာလဲလာကဦးဆရာတို့အကြောင်းမှပြောတော့နေဆိုမင်းကဘာဖြစ်မို့ကွာဝင်းသားတို့ဆူဆူတက်လာလို့ဝင်းနေလေမြေကြီးရကြဝင်းဝင်းတာလေမြေကြီးရကြမင်းအကြီးအကျကျနေနုံးတတောက်တောက်နေပါဖေဟာအမုတ်လေးပလကျွန်တော်တတ်ထားတဲ့အတတ်ပညာဟာမျက်လက်ရဲ့လက်လက်ရဲ့နဝက်လက်ရဲ့ပြင်ဆက်လက်ရဲ့ဆိုတဲ့လှန်နေပေါင်း၄မျိုးကျွန်တော်တတ်ထားတယ်။အခုကျွန်တော်ပြိသတ်တွေအားလုံးပြောပြမှာ။အဲ့တော့အယ်ကလီနဲ့ထိုးတဲ့ဘူစီပေါင်းကိုကျွန်တော်ဟောဒီအကြီးနဲ့ထိုးမယ်။အားလုံးလက်ခုပ်တီးပါအားပေးမယ်ဆို။ဘယ်ဘူစီပေါင်းကိုလဲဘုဖောက်ထားတဲ့ပူစီပေါင်းကြီးကိုကြိုက်တဲ့လူလာထိုးလိုက်ပြန်ချွင့်ရင်ပေါက်မလားတဲ့မင်းလည်းမပေါက်ဘူးလူလေးလူလေးငါကမင်းနဲ့ဟဲ့မနေပါအသက်သွင်းဘောဟောပါဦးကဲအမဘယ်သူဟဲ့လဲဘယ်သူလဲလဲနေစီပါအခုကျန်တော့ကျန်နေပြီပါ
်လဲနေပါဦးနေမှလည်းဒီလောက်လောက်တယ်လဲနေတာဒီမှာနော်လဲနေတာအဲလဲနေတာလေးကိုအသက်သွင်းလိုက်တာဟဲ့ထားတော့ထားတယ်ထောင်းထောင်းတော့ထောင်းတယ်နော်ရှင်းလားအသက်နော်တော့ပြရပါလားအားလုံးအားပေးပါအကုန်ပြပါအားပေးပါအားပေးပါအားပေးပါကဲမြန်လဲလဲလဲနော်လဲပြင်ဆက်လက်ရှိတော့လက်နီးပေါင်းမျိုးရှိကြောတူမမဟုတ်နော်အဲ့ဒီပြင်ဆက်လက်တို့လက်လက်တို့မြက်လက်တို့ဆိုတာတဲ့စားတဲ့အတက်ပြင်းဟုတ်မမပြင်းမနော်မြန်မာပိုင်းအုံးဒီရမိတောင်းအောင်မထမိန်ကြုံရင်လက်ဓာဖြစ်တယ်တဲ့ကြားဘူးလားဆရာပန်တော့ကတော့ကြားဘူးအေးငါဆရာပန်တော့ကတော့ဟုတ်ဘူးဆရာပလာဟုတ်ပလာနော်ဟုတ်ပါဆရာအဲ့တော့ဒီပြင်ဆက်လက်ကိုပြန်ကြည့်ချကြည့်တပ်ပန် Jessie Jessie ကျော်ထူးကြည့်ပါကျော်ထူးကြက်ပြာဒူးပါပဲဒူးပဲဒူးပဲဒူးဒူးပဲဒါလေးကိုချလိုက်တယ်ဟုတ်ပြီနော်ဒါလေးကပါလေးနဲ့ကျန်ပြီလက်ကလက်ကဟုတ်ပြီမဟုတ်လက်ကမဟုတ်တာအဖေါ်အဖေါ်လက်ကဟဲ့မဟိုဂျွာမလူတွေကောင်းပါလိမ့်စတာပေါ့လက်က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 ဘယ်နှကွင်းလဲနှကွင်းဂျာနဲ့ဆိုရင်နှကွင်းနှကွင်းဒီဟာနဲ့ပေါင်လိုက်ရင်၃၃ကွင်းဒီချက်စီလေးကိုဒီထောက်ကွင်း၃ကွင်းအဲ့လိုအုပ်လိုက်အုပ်လိုက်ပြီးပျောက်ဆိုရင်ပျောက်မမပျောက်ဘယ်လိုပျောက်ဆရာကျွန်တော်ရှင်းမြင်ရတာဘယ်လိုပျောက်ဆရာချီစာပြောတာမပြောဘူးဟာမစစ်စာပြောတာမယုံဟာမင်းอ่ะယုံမင်းလို့မယုံမယုံဘူးပေါ့မယုံဘူးဆိုတော့ဆရာရဲ့ပြင်ဆင်ပြတော့မယုံပါရှိတယ်ဘာမှမရှိဘူးဒါတိုင်းကဒီဟိုခေါင်းစောပကံလေးဟုတ်ကဲ့ဆက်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 မရှိဘူးညာအေးမယုံဘူးပေါ့ယုံโอ้โหโอ้โหโอ้โหดาวไอ้หลุดออกท่าอ่ะโอ้เอ้ยอะน่ะสุดยอดเลยดิลูกโคตรแอปอ่ะเนาะโอเคล่ะโหบ่าวเสียเสียที่มาจนเราตะเบ็ดขันไม่ได้เสียหึโหดเสียกูจนเราบ่เจอเลยเว้ยจนเราตะเบ็ดขันไม่ได้อืมเมนูตะเบ็ดขันมาส่วนเองงาပြောได้ไอ้ตี้ๆจ๊ะๆลงอ่ะตี้จ๋ามาเสียလုပ်ပါမယ်မတွေ့မတွေ့လို့ပါမယ်ဆရာအဲ့ဒါဆိုရင်မင်းတို့နေအောင်နေပြန်ရောင်းနေလဲဝင်ဦးအမကိုကျော်သူအစင်းမပြေလားမသိဘူးနော်အမလေးတို့ဘာမှလည်းမစွတ်တယ်ဘေးကပုံဝန်ကျင်ကငါတို့ညီမနဲ့ကိုသူ့ညီကိုလည်းညားနေဘူးထင်နေတာဟာဒုက္ခရာတကယ်လို့သူတို့ညော့ဘာလို့ဒီမှာအရှက်ကွဲမှာဟာမမလေးဘာလို့အရှက်ကွဲရမှာလဲကိုယ်လေးတကယ်ညားနေမှာဟုတ်တာဟဲ့တကယ်ညားမညားဆိုငါတို့ညီမပဲသိတာလေပုံဝန်ကျင်ကငါတို့ညီမနဲ့တကယ်ညားနေမလို့ထင်နေတာဟာဟုတ်တယ်နော်ဟိုအဲ့ဒါဆိုရင်လေဟိုရောင်လိုက်သွားကြမလားဟဲ့အဲ့လိုလည်းမဖြစ်သေးဘူးအေးတကယ်လို့သူတို့ညီကိုနှစ်ယောက်ကငါတို့ညီမနှစ်ယောက်တကယ်ချစ်တယ်ဆိုရင်မတော်ခိုင်းတော့လို့ပြောမျိုးကနေရောပြန်လာမှာပေါ့ဟာဟာလောက်တော့ဟဲ့မမဆရာမင်းတို့ငါပြောတဲ့နေရာမှာပေးချဖြစ်ပါတယ်ဟုတ်ဟုတ်ဆရာလေးပဲဆရာပြောတဲ့နေရာမှာလीကျွန်တော်တိတိကျကျကိုကျွန်တော်မြုပ်ထားတာဆရာရေတို့တလက်ပါတော့မယူစီရောက်ဆရာဟဲ့မမအဲ့ဆိုရင်ဒီတုံးအောင်ဆောင်ဟုတ်ဟုတ်တော့ဦးဖြစ်ပါဦးပန်းကိုလူတိုင်းသိအဲ့တော့ပါရီကိုကြီးဟာမလာကြီးပဲဘာမှမရှိဘာမှမရှိဘူးပေါက်ကြီးပေါက်ကြီးပေါက်ကြီးဘာမှမရှိပါဘူးမရှိအဲ့ဒီဘာမှမရှိတဲ့ကိုရေဟာအသိရှိတဲ့တတဝမွေဟောက်မွေဟောက်ကိုတော့ဖတ်လာအောင်လုပ်ရအောင်我要去了我要去了我要去了
အဲ့တော့အဲ့ဒီအိုးကိုအဲ့လိုမှောက်မယ်ဘာလို့မှာပို့ချပြီးပါလိဘာမှမရှိဘူးပို့ပါလိဟုတ်လားအဖေရှိတဲ့တဲ့ဝဝေဟာကဲကမောက်နိုင်ကျွတ်ကူပဲကျွန်တော်ကဟဲ့မြှောက်ခါတာဆရာကြီးဟောမြှောက်လို့ခါမစုံကြောက်မကြောက်နဲ့ပေါ်ပြောလားငါတို့ပြောတယ်မဟုတ်ဆရာဆရာကိုကျွန်တော်ကကြောက်လို့ပါဆရာကြီးကျွန်တော်မပြောရဲလို့ပါဆရာအေးအဲ့ဆိုရမင်းတို့ငါအလုပ်ဖြုတ်တယ်ခင်ဗျအခုချိန်ဟာစပြီတော့ကျွန်တော်တော့ဟုတ်လေကျွန်တော်တပည့်ခဏကိုညာရင်လည်းတော့မရှိသေးတဲ့ဆရာရဲ့ဒီတော့တပည့်ခဏကြီးဘာကြီးငကလာပြောတော့သွားတော့ဆိုသွားတော့ကွာသွားလေဆရာဘာကြီးလဲဆရာသွားကျွန်တော်တော့ဘွဲတော့ကြာတော့ကျွန်တော်တော့ဘွဲလည်းပဲအောင်သွားပါပါဒီဘွဲပေါ်သွားတယ်ငါဘွဲကရင်မပေါ်ပါဘူးဆရာသွားပါဟုတ်ဆိတ်ကူအဲ့တော့ငွေကိုမကန်ရဲလို့ဟာကန်ရဲတဲ့အတွက်ကိုကျွန်တော်ညှက်လာသွားတော့တယ်ဆရာမင်းတို့ဟာတော့တယ်အဲ့အဲ့ဒါဒီပြစားနေတယ်ဆရာကျော်သူမင်းအလုပ်ကိုကောင်းမွန်လုပ်လို့ဟုတ်တယ်ကိုဆိုင်မှာလာတော့တယ်မြေပြည်ပြည်လေးလေးဆက်ဆံဘာလို့ဒီပြင်ဆိုင်ကအပြန်ရောင်းနေရတာကွာဟုတ်မှာတစ်ဖက်လာတော့ဘာတော့လဲဆိုတော့တော့တော့လေကွာဟုတ်ကဲ့ဆရာဟိုဘာတော့လဲကွာပုံနာဟိုအခုကျွန်တော်ပုံနာမဟုတ်ကြော်တူပါဟဲ့မင်းနဲ့ငါမင်းနေတာမဟုတ်ဘူးသဘောနဲ့လို့ပုံနာတာမသိဘူးလားကျွန်တော်ကလူသိပြာအရင်တော့သူလှုပ်ချင်လှုပ်ခတ်ဦးမှာပေါ့အခုအခုဘာသုံးဆောင်မလဲလေဟဲ့ဖြစ်ဖြစ်တော့မှငွေပုံနာလို့မာနေတာပေါ့ဟုတ်ကဲ့ကျွန်တော်ပြောတာနားမလည်နဲ့သူလေအခုဘာတော့မလဲလို့ဟဲ့မင်းဦးလနာလုံးနေနဲ့ဒီဆိုင်ကငါတောင်းလို့ရတာပုံနာတော့ကဘုကတော့ကြောက်ကြွတော့ဟုတ်ကဲ့ဟိုဒါတစ်ခွတ်ဟိုဒါတစ်ခွတ်ဒီကတစ်ခွတ်ရမကြီးဘာတော့မလဲဆိုတော့ကျောက်ပရာကျွန်တော်ကျောက်ပရာမဟုတ်ဘူးကွာကျွန်တော်ခရယာသုံးွားရှင်းစာတီကိုမေးနေတာမဟုတ်ဘူးကျောက်ပရာကိုမှားနေတာဘာကြီးကကျွန်တော်ပြောတာနားမလည်ဘူးလေကျွန်တော်ကျောက်ပရာမဟုတ်ခင်ဗျာခရယာသုံးွားဘာတော့လဲကျောက်ပရာကိုကျောက်ပရာကိုမှားနေတာလေရှင်းဦးကျောက်ကျောက်လောက်မနေနဲ့ကျောက်ကျောက်သူကျောက်ပရာဗျာခင်ဗျာပြပါဦးကျော်တော်လုံးနာတစ်ခိတ်တော့ကိုမှားနေတာဟေးကျော်စရာကျောက်ကတော့ဖြောပေးလိုက်ကောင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 ်ကောဒီကနေဆိုမြန်မာနဲ့ကိုကို
ောက်ကြတယ်နော်ဟေးဘာလို့တာလို့ဘိုးကထိုင်တာတွေ့တာဟုတ်လားဩတွေ့တယ်အဲ့ဒါမှမေးပါဟဲ့အခုမေးမှာဟာဘိုးဘိုးကမှာအသက်စားကြီးရာအလက်ကြီးအလက်တက်အလက်တက်ဟုတ်ကဲ့တို့တို့ဒီပြည်ဘိုးသူရှင်းနေကြအပြည့်ဘူးသူရှင်းမှာဟုတ်ရရကုတ်ရရကုတ်ရှင်းမဲဘာလို့မမရေဘာကြလဲဘယ်လောက်ကြလဲဆိုတော့အဲဒီကကြောက်ကြောင်ဘုရားပုံပါမန္တလေးခံမဟုတ်ကြောက်ကြောင်ရေပုံနာရေပြီးခဲ့တပွဲဟိုနေရာငါလူတရားတရားအားလုံးတရားကြတယ်မမဟဲ့จําล้างเคยได้ตําละ400จ่าละแห่โหเลยอม้าตอกตาတော့ဟုတ်တာဟုတ်ဟဲ့ဟိုဘဝကကိစ္စလည်းပါသေးတာဦးမမရဲ့ဘယ်ဝိုင်းဟိုဟိုကလေးဟိုဟာအမအယောက်ကြာဘယ်ကမယောက်ကြာလေမအဲ့လိုရောမနောက်တယ်လေတယောက်တောက် तू အဘိုးကြီးကပြောနေတယ်အဲ့ဒါကမင်းမားတဲ့မနေ့ကရန်ပြီလို့စကားပြောလို့တယောက်တန်တိုင်းခိုင်တာတဲ့ तू ဟိုတော့အမရှင်းမယ်တဲ့ဟာဘယ်ကငါယောက်ကြာမှာလဲဒီတရားမလာဘူးစကားပြောတာဟုတ်လားရှင်ဘယ်ကမလဲဟုတ်အမယောက်ကြာလေဟာဘယ်ကမယောက်ကြာမှာလဲပုံနာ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 တဲ့အမယောက်ကြာပုံနာမှာမသိဘူးမဟုတ်ဒီကြောက်ကြောင်နဲ့ပုံနာနဲ့ तू မဟုတ်လားဟာမဟုတ်ပါဘူးဆိုတော့ဆိုင်ရှင်းလာပါဦးဒီမှာကရှင်းပါဦးဒီမှာဟုတ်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 ကြာကြာလို့ဘာဖြစ်လဲဟောပတ်စံနေလဲပုံတောင်းနေတော့မှာအဲ့ဒါအမယောက်ကြာမဟုတ်လားဘယ်ကဟောမှာလဲကြာကြာအမယောက်ကြာတာဟာရှင်တရားလို့လာပြောချင်းဆော်ကားနေတာမှုတ်လေမရှင်တို့ဆောင်ဘတော့နောက်လာမတောင်းမှတ်တာဟာမှုတ်လေးမှာမမကျောက်ဘိုးရှင်းနေဦးလေအဲကျောက်ဘိုးဟာကျောက်ဘိုးကျောက်ဘိုးခဲ့ကျော်လူခင်ဗျာမိလို့တာတော့ကွာမမိတ်တွေပြက်ကုန်ပြီအော်မိတ်ပြက်ကုန်လားဟဲ့ဟုတ်ကဲ့ကျွန်တော်ကုတ်ပေးမယ်ဟာဒီမိတ်ကိုပြောတာမဟုတ်ဘူးကွာခင်ဗျာငေါ့ကောင်းမှမင်းနဲ့မင်းငေါ့ကောင်းမှမောင်များနေပြီဒီကတော့ခွင့်မလုပ်ဘူးမိလို့ဇပွဲတို့ငါဆိုင်မှာဆက်ထားနေငါစီးပွားပြက်ဖို့ပဲရှိတော့ဘေးထွက်သွားတော့ဆရာလေစရာတွေတခါတွေနှစ်ခါတွေသုံးခါတွေလေးခါတွေမလုပ်နဲ့ခွတ်သွားနော်မင်းတို့ဆက်ထိုင်မှာစီးပွားပြက်ဖို့ရှိတယ်ကဲထွက်သွားတော့ဟမ်အခုတောက်လာမို့လည်းမရဘူးကဲအခုဘယ်လိုလုပ်မလဲဓမိတ်ကကြောင်းနဲ့ပတ်စံပြောင်းကွာတော့ကွာငါ့ကိုတောင်းမှမနေနဲ့ကွာဘယ်နေစားဘယ်နေစားအော်ဟောဒီနေ့မင်းမူလက္ခဏာမင်းမူလက္ခဏာပါဆရာဆရာမင်းကအဲ့မှာဒူရီရလည်းမြင်ရတော့တို့တာချက်တာအဲ့ချင်းလည်းအေးရအေးရမူအောင်ဖြစ်နေကဲဟုတ်နာမည်ကជីជីပါဆရာជីជីဟုတ်ជីជីဆိုတော့ကာခါကကူငါဆိုတောက်ကြသမီးလေတနင်္လာပါဆရာရဲ့မဟုတ်လေတောက်ကြသမီးလို့မပြောဘူးလေတနင်္လာသမီးလို့ပြောမလို့တနင်္လာသမီးဟုတ်တယ်နော်ဟုတ်ရင်ကောင်းပြီမဟုတ်ရင်ကောင်းခါအင်းအောင်မှာကြီးဟုတ်ပါလူကွာထောက်ပေါ်လေးထုတ်တန်းမော်ဖွညူလျှောက်တယ်ကြီးဆောက်ပေါ်လေးကိစ္စဘာလို့ပြောမနော်ဘာသာလို့လဲဆရာရဲ့ဆရာပြောတာမှားလို့လားမှားတော့ဗောဆရာရဲ့မှားရင်ကောင်းခါမှားရင်ကောင်းကြီးဟုတ်တယ်နော်ကဲအဲ့လက္ခဏာကြည့်အောင်လက္ခဏာနင်းလက်ကလေးကောင်းမလားမကောင်းပါလေဆရာနင်းလက္ခဏာကောင်းနေရဲ့ဒီကွာတကယ်တော်တော်ကောင်းလားဟာနင်းဓီယိုကတော်တော်ကိုကောင်းနေရာဗျအဲ့ကောင်းနေဓီယိုနဲ့အဲ့ဒါအသေးလဲမှာဖြစ်မှာဗာဓီယိုနဲ့လဲရမှာလေအစာဟိနဲ့လဲရမှာလည်းကလာတော့အဲ့လိုဆိုင်းလေ။အော်ဟုတ်ပါ။ကျွန်ညာနဲ့မှားပါလို့။ကျွန်ညာနဲ့မှားပါလို့။ဟော။မလေးအသက်ဘယ်လောက်ရှိ24နှစ်။24နှစ်။24နှစ်ဆိုတော့ညီမလေးဒီနေ့ထက်မှာညီမလေးအိမ်နောင်နဲ့မဟုတ်အမျိုးသားနဲ့ရတာအဆင်မပြေနိုင်။ကျမအပြိုးရှင်။အပြိုး။အပြိုးဆိုအိမ်နောင်မရှိဘူးပေါ့။အပြိုးမှဆိုမှဘယ်လိုအိမ်နောင်ရှိမှာလဲ။ဒါဆိုရင်လည်းအဝါမပြေပါသေးဘူးပေါ့။ဘာဝါလဲ။โอ้แม่งน่ะมาสอนได้บ่อะไรပြောမလို့ပါแม่งน่ะมาสอนได้บ่အဲ့ညီမလေးရဲ့အင်းရှိမှာငါပြောမင်းရှိလားမရှိဘူးမရှိရင်စိုက်နော်ရှိရင်ဟောရှိရင်ခုတ်ပြီးရောင်းစားပလိုက်ရောင်းတာမုံဟင်းငါးသမားကြီးမတော့ရောင်းတော့ငါပြောဘက်ကပို့ပြီးဈေးကြီးတယ်ဟုတ်ပလဲဘာဆိုင်လို့လဲဆရာရမှားနေပြီမှားနေလားမှားရင်ကောင်းခါဟဟမှားရင်ကောင်းညိဟုတ်ဘူးနော်ဟုတ်ပြီအဲ့ညီမလေးရဲ့အဆိုးညစ်ကြီးနော်
ပြောက်တော့ရေရချေရမယ်ဘလို့ရေရချေရမယ်ဆရာဘလို့ရေရချေရမလဲဆိုတော့ကြာသာပရိသတ်စီကိုသွားအဲကြာသာပရိသတ်စီကိုသွားပြည့်စင်အန္တလုံးဆက်နော်အဲနေ့အသက်က24နှစ်ဆိုတော့14,000လှူလိုက်အညီကြီးတစ်ခါပြောက်ပြီလူပါမယ်အဲအန်တူပဲဆိုတော့အကွက်လိုလို့မရဘူးလေအခုစက်ကပိုင်းကျင်းနေလူကမှာနှူးလိုက်ပြီရတာချက်ချင်းပြောက်ရောတယ်ယောကဆရာချက်ချင်းဆိုတော့ကျန်တော်ပြေးတာဘယ်လိုသွားဆောင်ပါလဲမလေးဒုက္ခကျန်တော်ပြေးတာဟာရမှာဗျာထို့ကျူနေချင်းပြန်တွေ့ရမလားဆရာမော့ငါလှူလိုက်ပြီငါကူညီပေးမှာပေါ့တခါတည်းပြောက်ရောနေငါလှူလိုက်အော်လက်စားတဲ့တော့ဒီဒီဆရာလူတွေနဲ့လာတွေ့နေတာကိုအမှုရှင်းနေမှာဘယ်နေနဲ့မတတ်နိုင်တော့လှူလဲလှူနိုင်သွားမဘရင်တော့ခါဘရင်တော့ခါတော့ခါဘဘဘရင်တို့ဘရင်တို့ကျဲဘလို့ဘာလို့ရမလဲဗျာရွာပါလာတာလေးလက်ကုန်ပြီဒီတိုင်းဆက်နေသွားလို့မဖြစ်ဘူးတော့ဘုန်းကြီးရောက်ပြီပြန်လဲစိတ်ကြီးလိုက်ဆိုမင်းကတော့တော့ဆိုရင်ဦးနှောင်းဝင်းတို့လည်းအဆင်ပြေတော့ပြီလို့အကားကိုလည်းထဲမှာဗျာအကားစလို့တော့တရိယာတည်းလေဗျာကျွန်တော်ကောင်းလို့ရန်တရိယာလာဒီမှာကျွန်တော်လည်းအင်းအောင်နာကြတာလားဥယျာဉ်ကဘာမပြီးပါလိမ့်ဗျာဟုတ်ပါဘူးဘာလို့ဆက်ဆိုးနေလဲပုံကြောင်တော့မှမလူစကားပြောဘာလို့လျှောက်ပြောမှာဟာကိုမောဟာဒီကငါဟောမလားဘာပြောလဲဩသူကြတော့ကဲပါထားပါအဲ့အဘွားပြူးတဲ့ကိစ္စထားလိုက်တော့ရှင်းစပ်ပြီကျွန်တော်တို့အဘွားပြူးအဲဆက်နေဖို့ကိစ္စအောင်လုပ်လိုက်ကြအဲ့ဆရာတော်ကြီးမှာပဲအဲ့ဆက်နေဖို့ကတော့တတန်းတို့ရမှာပေါ့အာတတန်းတို့လို့ဆိုလည်းငညာမှာတတန်းတို့လာတာဘုန်းကြီးကြောင့်ဟုတ်ကဲ့ဆရာတော်ဖေအောင်သွားလျှောက်မယ်လို့ပြောသားမှာအေးလေနောက်နေဖို့ရကလေးတွေဆရာတော်ကြီးလျှောက်ရမှာပေါ့အဲ့ဒါပြောတာပါအဲ့လိုပြောတာပါခဲ့လားခါဘုန်းကြီးရေကျမသားလေးတွေဂရီးရလိုက်တာစားလဲမလားကြောင်းလဲမကြောင်းဘုရားအစင်းမပြေကြရလားမသိဘူးဒီကောင်းတော့ကောင်းရောမနေတော့ကြည့်လို့မရမိပဲခုလိုခွဲနေပြန်လို့လဲလွန်လူလူဆွေးသူလူလဲစားရတော့အစင်းမပြေတာမသိပါဘူးခါကျမစိတ်ပူလိုက်တော့ကိုကြီးဟဲ့မြို့မာလေးလူလေးလူညာလေးနဲ့တွေ့နေဒုက္ခဒီလောက်လဲတွေ့ပူနေပါနဲ့ညီမလေးကဒီကောင်းကြီးကလူလေးကြီးပါအခုလောက်ဆိုရင်ဒီကောင်းကြီးချမ်းသာရင်ချမ်းသာနေမှာဒီကြည့်ရမှာ
ตัวอีกว่าจะบ่งเนี่ยตัวอีกว่าโอเคช่วยหน่อยสิเนี่ยดำบ่งนี่จะบ่งผมบ่งกว่าเมียไอ้แม่แม่นี่ล่ะเอ๊ะไอ้แม่จะมาดูเลยมั้ยเนาะอําเภอชั้นมาแล้วตะเทงาได้อากาศเนี่ยอําเภอชั้นมาล่ะดำบ่งนี้กูอเป้เป้เนเน่เลยแม่เนี่ยเตี้ยวแม่น่ะเดียวยีตัวซ้าเนี่ยจะบ่งนี่เตี้ยวแม่เดียวยีตัวซ้าเนี่ยแค่ไปช่วยเลยแม่น่ะดูหน่อยไอ้แม่จะมาดำบ่งเดียวจะบ่งเลยเนาะซวยเลยเลยแม่ตะเทเลยแม่เนี่ยเอาอ
ိုင်းပါငါတိုင်းပါဟောတရောစားအဆင်တော့မရှိပါဘူးကွာဆုတ်ဆုတ်ပြက်ပြက်ပဲဟုတ်လားကျွန်တော်ကမင်းဆုတ်ဆုတ်ပြက်ပြက်ကွာတိလာအိမ်မှာဒါတော့ကျွန်တော်မင်းမအေးအေးထိုင်အောင်မင်းမပိုးစီစီတာပေါ့မင်းမြင်တာပေါ့ငါမမဟုတ်အာကာရဲ့လေဦးသူကတောက်ပေါ်မရခိုင်းတာတောက်ပေါ်မရခိုင်းတာအတို့လည်းမင်းမျိုးကမင်းမင်းဆက်ဆက်စားနေတော့မင်းတို့လည်းမလုပ်ဘူးမျောစားကြည့်နေမော်လေဒီများစားနေတော့ကိုယ်လည်းစားမျောနေတာဒါပေမဲ့ငါအယိုးအင်းလေးတွေကမင်းကိုချပေးမင်းတော့အယုတ်ကြိုက်တဲ့ကောင်မင်းမိမတော်တော့အယုတ်ကြိုက်ဟုတ်ဘူးဘူးကလည်းညီကိုချင်းတို့အိမ်မက်ပက်တော်မဟုတ်တခြားရင်းပြနေတယ်ကျွန်တော်နိုင်ဘူးငါချမ်းကိုချမ်းတာနေတာဒီကောင်ကဘောခေါ်ခိုင်းတဲ့ကောင်မပြမလာဘူးဖွင့်နေမှာလေဟဲ့သူအယုတ်ကြိုက်တဲ့ပါတယ်လေပြောတာကောင်ဘာပြောလဲကောင်ဘယ်လိုအော်အော်အော်ယိုးလေးတွေကဘင်းတို့ကဒီနေ့မှရောက်တဲ့လူသမားအစ်စ်တွေဖြစ်ပြီးတော့ဒီမှာလာပါခုံနေပါဟုတ်လားမဟုတ်ခင်ဗျာကျွန်တော်တို့ဒမ်ဘောက်ဒမ်ဘောက်ရောင်းဝင်ကောင်းမလားလို့တော်ပြီမဟုတ်ဘာမှပေါ်လို့ပြောမနေနဲ့ဒီနေ့ကစပြီးမင်းတို့ငါဆိုင်ထဲမှာလုံးလုံးပြန်မလို့တော့ဟာဘုမဆွေတစ်ထည့်ကိုမဆွေကျွန်တော်တောင်းပါမှာလေဗျာတစ်ထည့်ကိုမဆွေတစ်ထည့်ကိုမဆွေတစ်ထည့်ဘာပြည်ပြီဘာပြည်ပြီမင်းမဆက်မလိုက်ဘူးမင်းဒီယိုးလေးမင်းကတ်ထားစမ်းကဲဘောဆူအပါရလကိုဘီလောဘရဘာကူမဆင်းဘူးတော်တော်ဆင်းနေပြီဒါသိလားငါလည်းအဲ့ဒါလည်းစဉ်းစားနေတာရောအထွက်တယ်မှာပါစီနိုင်မှာရောပြန်မယ်လို့ဆရာကြီးကိုကားမပြောနဲ့ကစိကရမှာမဝနိုင်ဖြစ်ပြီ။အဲ့တော့ဘာလို့လို့အဆင်မပြေမဲ့လူတော့ကိုမောကယူရပြန်ရမှာလဲ။ဟမ်။ယူရပြန်လို့ပဲဖြစ်မလို့။ချမ်းသာမှာယူရကိုပြန်မဲလို့ပြောထားပြီးထွက်လာတာလေ။မင်း။ကျွန်တော်အမေကိုရာသီရတယ်ဗျာ
ခံလေးလည်းမခွင်းနိုင်ဘူး။အဲငါလည်းမင်းလိုပါပဲ။အကောင်ငါမခွင်းနိုင်ဘူး။ကျွန်တော်ခုမှစဉ်းစားမိတယ်ကွာ။မြို့တက်ပြီးအလုပ်လုပ်မှကြီးပွားချမ်းသာမယ်ဆိုတာအဲ့ဒါမှမရှိဘူးကြာ။ကျွန်တော်တို့ကရွာမှာလေရရရတော့နွားတွေကုန်းရှိတာပဲ။ကျွန်တော်တို့ကတကယ်လက်ကျောတဲ့နေမလုပ်ကြနိုင်ဘူးကြာ။ပါးစပ်နဲ့ပြောရမယ်လေရကန်းကြီးနွားကြီးရရရှိတာမှန်တယ်ကြီး။မှန်တယ်။အဲ့ဒါဆိုကျွန်တော်တို့တကယ်လက်တွေ့လို့ရမှာပေါ့။အေးအလုပ်လုပ်မှာပေါ့။အလုပ်လုပ်မှာမနေ့တနေ့ညတန်းစားရမယ်လေ။မင်းလေ။ဟုတ်ပြီ။အဲ့ဆိုရွာပြမယ်။ရှိတဲ့လေတွေရတော့ဒီဇိုင်းမမလုပ်မယ်။အဲ့ဒီကရတဲ့ပတ်စံနဲ့တို့တင်ကောင်းတင်နေထားတယ်ကြိုးစားမယ်။ဟာလေ။အာဟုတ်ပြီ။အဲ့ဒါရွာပြမယ်။ပြမယ်။你们没得住啊？你那位阿叔爸爸？啊，没听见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 ，没看见。哦，啊，你那位阿叔爸爸没听见？对啊，老听。可是娘们来送来的。啊？啊？你看，咦，我一看，他和我爸阿哥，他走路比那慢，就家里一样。抓住你的这个。啊你不是。啊杨伟。杨伟他上了。不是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 。ရန်ကုန်မှာလည်းအဆင်မပြေဘူးဒီပြန်လာတော့လေကိုချစ်သူတပားသူရဲ့ရင်ဝင်တဲ့ဦးရောက်မထူးတော့ဘူးဟာဟဲ့တော်သူရထိကရင်ကနေမှဆေးရပြေးလာရည်ဘာလဲလေကိုကိုမဟုတ်ဘူးဟဲ့ဘာလို့သူတို့ချင်းကြအောင်မရှိနဲ့ဥမာညနေညနေတော့ပြောင်းနေကြတယ်ကောင်ဒါတို့ပြန်ရုပ်တဲ့ကြောင်းကခဲနေမှာပါလားတော့ပြောင်းအောင်ဟဲ့ညတော့အောင်ဟာညတော့အောင်ကိုရုပ်ဟာကိုညတော့ည你家狗就能亲家没？哈，没修理修，他咋弄了他弄了修，弄了他干嘛？我黑了，你干的嘛没？你自己来的，啊，你自己来的。大家好，大家好。来来来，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 来兄弟们，过年的过桥都不见了呀，爷爷。没啥，我这多过多过多。啊，好兄弟啊！哎呦，我们都说天明了，我有一天的阿家老爷明了，我天明了还有。哎，兄弟们，今天我空下面对面说，我多谢阿家老爷。高人，高人，高人，高人。啊，你干嘛呢？他怎么来了？他空下面。你干嘛？တက်တည်တာကိုတက်တည်တာဟုတ်လားမြတ်တဲ့နေရာတိတ်မတော့ဆက်ခမကြီးကူတတ်တယ်ကျွန်တော်ကူတတ်ဘူးငါလည်းသေးပါလေဆိုကမ်းပါလေနဲ့တဲ့နေရာကောမှာတိတ်မှာဘောကွာမင်းရတယ်လမ်းမှာမဟုတ်လားမဟုတ်ဘူးလားဟဲ့ငါတို့ရဲ့ဘာလို့ရတာဟောကွာနေရတော့မင်းတို့ရဲ့ငါရှင်းပြပြနေအားမရှင်းပြမနေနဲ့ကျွန်တော်အကုန်လုံးသိပြီကျွန်တော်ကဘယ်မှာဘယ်မှာဟုတ်ပါရဲ့ကိုမောရဲ့ဟို
ဦးမနဲ့အမေတို့ရဲ့မင်္ဂလာဆောင်မှာဦးရှင်ရှင်ရက်တယ်နော်ဦးရှင်မတို့ရတဲ့တက်တက်ခဲ့ပါဟဲ့ဦးကြောင်းလေဟာဟုတ်ပါတယ်ကိုကိုထူးရယ်အမေနဲ့ဦးလေးရဲ့မင်္ဂလာဆောင်မှာဦးအင်းကတော့တက်တက်ခဲ့ပါနော်ဒီလိုလွယ်လွယ်လေးပဲရမလဲဟဲ့ဟုတ်ပါလားမအဝါပြောမဆိုမှကြက်မယ်ဟဲ့ကအသက်ကိုသိခံမယ်妈妈阿华没有嘞，阿华没有。嘿，没有阿华没有嘞，阿华没有。